Fresh Home Bakery မှာအလက်စီဖြစ်ပါတယ်ဒီနေ့ကျွန်မတို့ပြမယ်မုံလေးကတော့220ဘတ်သမားဝါစီချိုတကြားကိုအသုံးပြုပြီးတော့စီချိုသမားတွေမှာလည်းစားလို့ရမယ်အချိုလည်းအများမကဲတဲ့ချီစကိတ်ကိုပြုလုပ်ပေးမှာဖြစ်ပါတယ်ဒီချီစကိတ်မှာပါတဲ့ပါဝင်ပစ္စည်းတွေကတော့ခရင်ချီစကနှစ်ရာ50g ကျောက်တောင်းတော့ဝစ်ပင်းခရင်900g နတ်ထွက်လေးဘတ်တာသဘာဝအဆီထုတ်တကြားကတော့6ဆုံးထည့်ပါမယ်အင်္ဂလိပ်ရနေစတင်ပြင်ဆင်ခြင်းမှာပထမဆုံးအနေနဲ့အပူချိန် 190 ဒီဂရီကိုအပေါ်မြေ အောင်မီးချိန်ပြီးတော့7မိနစ်ခန့်အရင်ဆုံးပူပေးထားပါမယ်အရင်ဆုံးကျောက်တောင်းလုံးအရင်ဆုံးခွဲထားပါမယ် ပထမဆုံးအနေနဲ့မှွေမဲ့စလုံးတွေကို cream cheese ကိုအရင်ဆုံးစပြီးထည့်ပါမယ်။cream cheese ကိုအရင်ဆုံးကျင်းရအောင်အရင်ဆုံးမှွေပါ။သုံးတဲ့ cream cheese ကလည်းပဲ round temperature မှာရှိနေတဲ့ cream cheese ကိုသုံးပါ။တချို့ cream cheese တွေကဆိုလို့ရှင်လည်းမာတဲ့အတွက်ကြောင့်မို့လို့သုံးတော့မယ်ဆိုလို့ရှင်ရေခဲတက်တာတွေကနေပဲအရင်ဆုံးနိုင်ဝက် 55ml လောက်ကြိုထုတ်ထားရင်တော့ပို့ပြီးတော့အဆင်ပြေပါတယ်။ မှာအရွယ်တကူဝယ်လို့ရတဲ့ဘယ်မျိုးစား cream cheese ကိုမဆိုတုံးလို့ရပါတယ်။cream cheese လေးတွေနည်းနည်းကြည်အောင်ဝင်ပြီးရောဖြည်းဖြည်းချင်းဝင်ပြီးပါ။ခဲလေးတွေပဲဖြည့်အောင်လို့ဝင်ရပါမယ်။cream cheese ကြည်ပြီးဆိုလို့ရှင်နတ်ထွက်လေးဘတ်တာတကြားကိုထည့်ပါမယ်။ ကြည်ရည်ထီကိုခရင်ချီစာရောပြီးတော့မှွေပါခရင်ချီစနဲ့တခြားနဲ့အခုလိုတမောက်သွားပြီဆိုလို့ရှင်တော့ကြက်ဥကိုဖြည်းဖြည်းချင်းတလုံးချင်းစီဖြည်းဖြည်းချင်းထည့်ပြီးတော့တလုံးချင်းစီမှွေပါတလုံးချင်းစီထည့်ပါမယ် ကျအူရောထဲကခရင်ချီစ်တွေရောတကြားတွေရောအားလုံးကြည်တဲ့အထိဒီမှာခဲလေးတွေနည်းနည်းလေးကျန်နေသေးရဲ့အဲ့ဒါလေးအကုန်လုံးကုတ်အောင်လို့ဝေဒန်လေးနဲ့အကုန်လုံးကြည်အောင်ဝေပေးပါနှစ်တွေကြည်ပြီဆိုလို့ရှိရင်ဒိန်ရင်ထည့်မယ် ချောသွားတဲ့အထိကိုမှွေပါခွင်းသားချောပြီဆိုလို့ရှင်တော့နောက်ဆုံးစိတ်အနေနဲ့ဝစ်ပင်းခွင်းကိုထည့်ပါမယ်အားလုံးကျင်းရတာပြီဆိုလို့ရှင်တော့ ingredient အားလုံးရောသမားမှွေတွေအစင်အပြီးသွားပါပြီအားလုံးမှွေထားပြီးသားခရင်ချီစ်အနှစ်တွေကိုမောဖုံးမဲ့ခွက်ကလေးတွေကိုအညီမျှလိုက်ပြီးထည့်ပါမယ်
간내오마태게마이엔송반내고아우칸이리네네리태비마폭마바보베타요아크웨레고ခါကြလို့ရှင်အပူချိန်အပေါ်မီအောင်မီ190ဒီဂရီနဲ့မိနစ်60ခန့်ဖုတ်ပါမယ်မိနစ်60ရပြီဆိုလို့ရှင်တော့အရသာရှိပြီးရောင်းဆင်းနဲ့လှပါတဲ့ cream cheese ကလေးတွေရပါပြီဆိုလို့ရှင်တော့ရတာရှိတာရဲ cream cheese cake လေးတွေရပါဖြစ်ပါတယ်ဒီ cake ကိုဆိုလို့ရှင်တော့ naturally butter သဘာဝဆီချိုတကြားနဲ့ပြုလုပ်ထားတာဖြစ်ပါတယ်ဒီ naturally butter သဘာဝဆီချိုတကြားရဲ့အားသာချက်ကဆိုလို့ရှင်တော့အပူချိန်မြင့်မားမှုကိုလည်းခံနိုင်ရရှိတဲ့အတွက်ကြောင့်မို့လို့ရတာမပြတ်ဖက်နဲ့ရတာရှိရှိသုံးစားနိုင်မှာဖြစ်ပါတယ်Zee Farm, caring for well-being.